အဲ့ drone တစ်စီးကဘယ်လောက်တန်တော့လဲအရင်တော့မြန်မာငွေကြေးနဲ့ဆို25သိန်းပဲတန်နေတယ်အဲ့ဒါကိုတင်တာတင်တော့တစ်စီးကို300နှုန်းနဲ့တင်အဲကူကစစ်တပ်ကသူတို့ဝယ်ထားတဲ့ radar ကိုသူတို့သုံးလို့မရဘူးဖြစ်တယ်ဟုတ်မင်္ဂလာပါညီလေးအာဟုတ်ကဲ့ဆရာကြီးမင်္ဂလာပါဆရာအခုလက်ရှိပေါ့နော်စကားဆဟိုတက်တွင်းတဲ့ရသတင်းတွေကိုတို့စုံစမ်းသိရှိရသမျှ drone နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပေါ့နော်ဟုတ်အဲ့ဒါလေးကိုကိုတို့ပြည်သူလူထုလည်းသိရအောင်ပေါ့ဟုတ်ညီလေးကရင်စပြီးတော့ဆွေးနွေးပြီးပေါ့အာဟုတ်ကဲ့ဆရာဒီရက်ထဲမှာဆိုရင်ဒါကျွန်တော်တို့ဒါစကားဆရဲ့ drone နဲ့ပတ်သက်တဲ့သတင်းတွေကိုစုံစမ်းထောက်လမ်းမိရယ်ပေါ့နော်အဓိကအကြောင်းအရာတော့ဆရာရဲ့စကားဆက1/3ခွန်အစောပိုင်းလောက်မှာ drone ကြောင့်သူတို့ကြရှုံးနေဆိုတာကိုသူတို့သိရယ်တိတော့သူတို့ဒီရမခိုင်မကြခင်ပေါ့เนาะတိတုံရနှစ်ကောင်ဒုတိယပိုင်းနဲ့ပထမပိုင်းဒါဂျားကာလာအပြည့်ရထားတဲ့ကာလာမှာအဲသူတို့ဒီ drone တွေကိုပြပကဝယ်တယ်အဓိကတရုတ်ပေါ့เนาะတရုတ်ကဝယ်ပြီးတော့ဒီရမခလာရှိုးကိုပို့တယ် drone တက်တယ်ပြီးရင်သူတို့ဒီဘုံသီးတွေကိုကြတော့ဒါကပ္ပစာစက်ယုံတွေကနေထုတ်ပြီးတော့ drone ဘုံသီးတွေတုံးတယ်နောက်ပြပကနေပြီးတော့ပညာရှင်တွေတရုတ်ရုရှားပညာရှင်တွေတုံးပြီးတော့အဲလက်ရှိဒါ drone အင်အားဖြည့်တင်တာပေါ့เนาะဒါပေမဲ့အခုလက်ရှိဘယ်လိုဖြစ်နေလဲဆိုတော့စကတ်ဆရဲ့ drone ကအရေးသေးမမီတော့သူတို့အကြုံများလဲမထူးတော့ဟုတ်တယ်အဲ့အမဲတက်တွင်းနဲ့မှန်တာပောက်ကွဲတာပေါ့နော်ပောက်ကွဲတော့ဒါမင်းအောင်လိုင်ကစပြီးပောက်ကွဲတော့ပေါ့နော်ပောက်ကွဲတော့ဘာဖြစ်လဲဆိုတော့သူတို့တရုတ်ထုတ် drone တွေကိုတရုတ်ကနည်းနည်းခြောင်ကျင်းလာတယ်တရုတ်လက်နက်တွေအများဆုံးတုံးရတဲ့စကတ်ဆကတရုတ်လက်နက်ကြောင့်ပဲသူတို့ကြာရှုံးနေဆိုပြီးတော့သူတို့မြင်လာကြတယ်မြင်လာတဲ့အနေအထားမှာအခုလက်ရှိထိုင်းကနေပြီးတော့ဝယ်နေရလို့သိရတယ်ဒါတက်တွင်းတွေနော်ထိုင်းကနေဝယ်နေရလို့သိရတယ်သူတို့အနေနဲ့ကတရုံဝင်လဲဝယ်လို့မရတော့ဘူးတရုံဝင်ကြတော့လေသူတို့ရောင်းပေးဖို့အဆင်မပြေဘူးပေါ့နော်ဘာလို့လဲဆိုတော့တလောကဆိုရင်ပဲထိုင်းမှာဆိုရင်သူတို့ထိုင်းကဘဏ်အကောင့်တွေအသုံးပြုပြီးတော့စကဒရော့ဒီလက်နက်တွေစစ်လက်နက်ပစ္စည်းတွေဝယ်ယူရဆိုတော့ဒါဆွဆွဲချက်တစ်ခုကြောင့်သူတို့အနေနဲ့စုံစမ်းထောက်လှမ်းရေးအဖွဲ့တွေဖွဲ့တယ်ဖွဲ့တယ်ပြစကအောက်လမ်းကနေကျွန်တော်နေတူဖြစ်သွားပြီသူ့မှာအခွင့်အာဏာမရှိတော့ဘူးပေါ့နော်အဲ့ဒီတည်င်းလေးကိုကျွန်တော်တို့ပြန်မျှဝေခြင်းနဲ့နောက်တစ်ခုကစဝယ်ယူတဲ့ drone တွေအပြင်ကို UAV မောင်းလုံမဲ့လင်းရင်တွေပါပါတယ်အဲ့အရာကိုထိုင်းရမိသွားပြီဟောအဲတေချာတဲ့ confirm တဲ့င်းနော် confirm တဲ့င်းအဲ့ဒီလက်ရှိဒီထိုင်းမြန်မာနယ်စပ်မှာဖမ်းမိတဲ့ UAV တွေမောင်းလုံမဲ့လင်းရင်တွေကစကားဆိုင်ပစ္စည်းတွေဖြစ်တယ်ဒါကျွန်တော်တော်လိုင်းတက်ဖွဲ့ရေးပစ္စည်းမဟုတ်ဘူးဆိုတာလေးကိုကနဦးပြောခြင်းတယ်ပေါ့နော်အဲလက်ရှိတော့ဆိုတော့စကားဆကဒီလိုမျိုး drone တွေ jammer တွေကိုဒါဝယ်ယူဖြစ်တင်းနေရဲ့နောက်ဆက်တွဲမှာအဲကျွန်တော်ကလည်းပြန်ပြီးမေးချင်တာဆက်ရေးတက်တွင်းထဲမှာရောသူတို့ဒီdrone တွေ jammer တွေကိုဘယ်လိုမျိုးပြင်ဆင်ထားရှိလဲအဲ့နဲ့ပတ်သက်ပြီးလဲဆရာကြီးနည်းနည်းပြောပြပြီးရောဟိုကိုဒီ CRM လောက်ပြီးတော့ဗောနော်2022အဲဟိုဟာလောက်ဖြစ်မှထင်တယ်2022ကိုတော့ခုနှစ်လပိုင်းလောက်မှာဟုတ်ခုနှစ်လပိုင်းလောက်မှာစပြီးတော့မှာအဲစက်တက်ကနေပြီးတော့ဒီအများသောအားဖြင့်သူတို့ကလေတက်ကိုလေတက်တော်လိုင်းရဲဘော်တွေက drone နဲ့တိုက်မယ်ပြုတ်မယ်လဲရှေ့မှာလဲမှာအပြောထားတဲ့အတွက်ကြောင့်ဟိုအဓိကလေတက်တွေကိုပထမဆုံးစပြီးတော့ drone jammer တွေဆင်တာပေါ့နော်အဲ့ဒါတော့ဒီ jammer ကတော့တရုတ်နည်းပညာပေါ့ညီလေးကအဲပထမဆုံးစဆင်တာကကိုတို့တောင်ကူလေတက်စကန်ဌာနချုပ်ပေါ့တောင်ကူလေတက်စကန်ဌာနချုပ်ကနေဒီမှာပြီးကြတော့မှနေပြီးတော့လေတက်စကန်တို့ပတ်သိမ့်လေတက်စကန်မင်္ဂလာတုံးလေတက်စကန်ဌာနချုပ်အဲခုနလိုမကွေးလေတက်စကန်ဌာနချုပ်ပေါ့အဲ့လိုမျိုးဒီမြန်မာတနိုင်ငံလုံးမှာလေတက်စကန်ဌာနချုပ်12ခုရှိတော့အဲ့ဟိုလေးရစကန်ဌာနချုပ်တွေကိုပဲ drone jammer တွေဆင်တယ်ပေါ့နော်ဆင်ပြီးတော့ဒီ drone jammer တွေကိုတော့ဘယ်သူကစောင့်ကြည့်ရလဲဆိုတော့ကိုတို့ radar operator တွေပေါ့ဒီ radar operator တွေကနေပြီးတော့မှာပဲဒီ drone jammer ကိုစောင့်ကြည့်တဲ့အလုပ်လုပ်ရတာပေါ့အဲ့ဒီနောက်မှာဒီကိုတို့စစ်တပ်ကဆင်ထားတဲ့ drone jammer တွေရဲ့အားနဲ့ချက်ကိုတိသွားတဲ့ကိုတို့တော်လိုက်ရဲဘော်တွေကဟိုနောက်ပိုင်းမှာညီလေးဟိုနေပြီးတော့လေးရစကန်တွေပါတွေကို drone နဲ့ဝင်ရောက်တိုက်ခတ်နိုင်တဲ့အဆင့်အထိရောက်လာတာပေါ့နော်ဘလို့ပဲဖြစ်ဖြစ်အဲ့နောက်ပိုင်းမှာတို့ကဒီ73စီလေတက်ကများလာတယ်ညီလေးကလေအနေနဲ့ဟို73စီစီကုံနဲ့ဟိုဘုံတွေလည်းခုနလည်းပေါင်900ဘုံတွေပါတွေပေါ့နော်ဟိုကျဲချပြီးတော့73စီတအားများလာတယ်အဲဒါပေမဲ့ထိရောက်မှုရှိလားဆိုတော့မရှိဘူးမရှိတဲ့အပြင်ကိုတို့တော်လိုင်းရဲဘော်တွေတမျိုးပြီးတမျိုးတင်းလာတဲ့နောက်ပိုင်းမှာတို့ကကိုတို့တော်လိုင်းရဲဘော်တွေရဲ့ဤပညာပေါ့ဒီ drone ကိုပြန်ပြီးတော့စစ်တပ်ကအပြန်ဝယ်ယူပြီးတော့အားကိုးတာပေါ့အဲဒါမှမဟုတ်သူတို့မှာအခက်ခဲတွေရှိတယ်ညီလေးကခုန drone jammer တွေဒါတက်တွင်းတရင်ဟိုကပြောပြန်ပြောတာပေါ့နော် drone jammer တွေဆင်ထားတဲ့အတွက်ကြောင့်ဥမာပတ်သိမ်းလေးတဲ့စကန်ဌာနချုပ်ဆိုဒီ drone jammer ဆင်ထားတာဌာနချုပ်ယုံဌာနချုပ်ယုံမှာခုနကကိုတို့ radar operator တွေကစောင့်ကြည့်တဲ့အမှာ
ไอ้ฐานะเจ้ายงบีน่ะพ้งไล่เนี่ยซะโหเสตวยหมู่กองๆไม่อยากวะพ้งเสตวยหมู่อนาคตดิဖြစ်တယ်ไอ้နောက်တစ်ခုอ่ะตูอ่ะဒီปะไตลีเดสแกนฐานะเจ้าก็ဥပမာကျွန်တော်ကိုတို့ drone ပြန်သုံးမယ်ဆိုဒီ jammer ကိုပြန်ပိတ်ပြီးมาဟိုလေတက်က drone ပြန်ပြီးတော့စမ်းတက်ပြန်တန်းတဲ့အဆင့်မျိုးတွေအဲ့မှာအနောက်ချက်ပေါ့နီးပညာတွေမှာတို့အဲ့ဟိုအလားဖြစ်နေရပေါ့ဘလို့ပဲဖြစ်ဖြစ်ခုနဟိုတို့ drone သုံးမယ်ဆိုရင်တို့ jammer ပြန်ပိတ်လိုက်အဲ့လိုသိရမလားအဲ့လိုမျိုးတွေဖြစ်နေတာဟိုဒါကစင်ကလေးအားဖြစ်နေတာဟိုတော်တော်တွေ့ရတာပေါ့ဟိုစစ်တဲ့ဘိုင်းညာဟုတ်ရှာပြီးတော့နောက်ပြီးတော့ဆိုင်တို့ဒီ radar operator မှာဆို DWP ဆိုတဲ့ဥစ္စာတွေအဲ့ဒါအဲ့အကြောင်းတွေနဲ့ရှင်းပြပြီးတော့ DWP ဆိုတာကတော့ကိုတို့ဒီဟိုပါပေါ့ရက်ဖက်ရေဒါပေါ့ညီလေးရရက်ဖက်ကိုရိုရေဒါအခုအရင်တော့ဆိုနှလုံးပဲရှိတာပေါ့ကိုရိုတရားဟိုပါပေါ့မန္တလေးရဲ့နောက်တစ်ခုကရန်ကုန်ရဲ့အခုဆိုဘိတ်ပေါ့မြိတ်မြိတ်ဆိုသုံးခုရှိတယ်ပေါ့ဒီအဲ့ရေဒါကနေပြီးတော့မိတဲ့ပုံရိပ်တွေကိုအဲကိုရိုလေတက်ကအဲ့ခုန DWP ကနေပြီးတော့ခုန cable နဲ့ဟိုစောင့်ကြည့်တာပေါ့ဒီ image ဒီဟိုသူကရေဒါဟိုဘယ်လိုပြောမလဲဆိုတော့ဒီရက်ဖက်ရေဒါကျတော့ညီလေးရ PSR မဟုတ် SSR ပေါ့ SSR ဆိုတော့ရဲ့သဘောကတော့ခုနလို transponder ကုတ်ရိုက်ထဲရတာပေါ့ transponder ကုတ်ရိုက်ထဲမှာဒီ DCA ရေဒါထဲမှာမြင်ရတာမြင်ရတာတော်တော်ဒီ DCA ရေဒါရဲ့ range ကလည်းအဲကိုတိတလောက်ဆိုမိုင်400လောက်ထိကိုမိတယ်လို့ drone နေလာတာသူတို့မသိနိုင်ဘူးလားသူကဒီရေဒါနဲ့ drone နဲ့ကျတော့ဟိုကမဖြစ်ဘူးပေါ့ဒီဟို drone ကတသက်ဒီရေဒါထဲမှာကျတော့လေရင်နဲ့ပတ်သက်တာပဲမိတာပေါ့နော်လေရင်ထဲမှာဟိုရေဒါထဲမှာကျတော့ကိုတို့လေတက်ကလေရင်ပဲဖြစ်ဖြစ်အဲခုနမြန်မာနိုင်ငံမှာဖျက်ကျော်တဲ့ပြန်တန်းတဲ့လေရင်အားလုံးခေါလုံးကိုတော်တော်များများဒီ DCA ကတွေ့ရတာပေါ့ဒီဟိုအဲ့ဒါတော့ကိုတို့ဟိုပါပေါ့ SSR ဟို secondary subunit radar လို့ခေါ်တာပေါ့ဒီ radar ထဲမှာတွေ့ရတယ်အဲ့ဒါကိုတွေ့ရတဲ့အကြောင်းအရာလဲခုန transponder ကုတ်ရိုက်ထဲမှာလာတွေ့ရတာပေါ့ transponder ကုတ်ရိုက်မထဲလို့ရှိရင်ဒီ DCA radar မှာမတွေ့ရအောင်အတွေ့ရတဲ့အခါကျတော့လေတက်ကအခုကညီတဲ့လေချောင်းတိုက်ခိုက်မှုလှုပ်လာတာအနေကင်းပိုင်းနေမဟုတ်ဘူးပေါ့နော်နေကင်းပိုင်းနေမဟုတ်ဘဲနဲ့ညာဘက်တွေပါလေချောင်းတိုက်ခိုက်မှုလှုပ်လာတဲ့အခါကျတော့ဒီရေဒါကခုနအဲသူကအထိုင်းရေဒါမဟုတ်ဘူးဝယ်ထားတာလဲစစ်တပ်ကဝယ်ထားတာအဲ36D6 ရေဒါတို့ ATK6 ရေဒါတို့ဆိုတော့ကိုတို့ကယူကရိန်းကဝယ်ထားတာယူကရိန်းကဝယ်ထားတော့ပြီးမှသူကအချိန်ကန့်သတ်ရှိတယ်သူလောင်းတိုင်း24 hour ဒီရေဒါတွေကိုမလဲပတ်နိုင်ဘူးမလဲပတ်နိုင်ဘာကြောင့်လဲဆိုတော့သူကမိုဘိုင်းရေဒါတွေညီလေးကကျေရကျေရဆီလေးဟိုမိုဘိုင်းရေဒါတွေဆိုတော့သူကခုနလိုဟိုအခက်ခဲတွေအများကြီးရှိရဲ့နောက်တစ်ခုကရာသီဥတုတအားဟိုဟာဖြစ်တယ်ပူရာမျိုးတွေခုနလိုမိုးရွာလိုမိုးကြိုးပစ်တာတွေပါတယ်အဲ့လိုမျိုးအချိန်တွေဆိုရင်ဒီမိုဘိုင်းရေဒါတွေကပိတ်ရတာပေါ့အချိန်ကန့်တတ်နဲ့လေပတ်ရတဲ့အခါကျတော့အဲကူကစစ်တပ်ကသူတို့ဝယ်ထားတဲ့ရေဒါကိုသူတို့သုံးလို့မရဘူးဖြစ်နေတယ်ကောင်းကောင်းအချိန်ပြည့်သုံးလို့မရတဲ့အခါကျတော့ဒီရက်ဖက်ရေဒါရဲ့ပုံရိပ်ကိုသူတို့ယူတာပေါ့ပထမဆုံးကိုတို့ဒီ DWP ရှိတာဆိုတော့ပသိမ်လေးတဲ့စကန်ဌာနချုပ်ရဲ့အဲနောက်တစ်ခုကမင်္ဂလာတုံးလေးတဲ့စကန်ဌာနချုပ်ရဲ့နောက်ပြီးကကလေးစစ်စင်ရေးပေါ့ကကလေးစစ်စင်ရေးရှိတယ်အဲနောက်မကွေးလေးတဲ့စကန်ဌာနချုပ်ရှိတယ်နမ်ဆန်လေးတဲ့စကန်ဌာနချုပ်ရှိတယ်ပေါ့၅ခုပဲရှိတာဟုတ်အခုနောက်ပိုင်းမှာခုနပြီးခဲ့တဲ့အဲတလားနှစ်လားလောက်ကမှကိုတို့တာလနာပေါ့တောင်တာလနာဆိုတာမော်ပြီလေတောင်ပိုင်းလေကိုကဲမှုဌာနချုပ်ပေါ့အဲတောင်ပိုင်းဟိုပါပေါ့လေကိုကဲမှုဌာနချုပ်မှာ DWP ဆင်နေရလို့ကိုတရင်ရတယ်ပေါ့ဒီ DWP ကနေမှမှအဲသူတို့လေတက်ကနေပြီးဥမာခုနမှော်ပြီးမှကျတော့မစ်တွန်နေနိုင်လို့ပါတော့ရှိတယ်မစ်တွန်နေနိုင်ရနေခုနမြန်မာနိုင်ငံတောင်ပိုင်းလေချောင်းတိုက်ခိုက်မယ်လုံးမယ်ပေါ့ညာပိုင်းကိုလေချောင်းတိုက်ခိုက်မှုလုံးမယ်ဆိုရင်ဒီ DWP ကနေပြီးတော့ဒီမစ်တွန်နေနိုင်ဘယ်ရောက်နေပြီလဲဆိုတော့ကြည့်လို့စောင့်ကြည့်တာပေါ့အဲ့ဒါမျိုးတွေလောက်လာတယ်ပေါ့နော်အခုနောက်ပိုင်းကတော့ခုနကိုတို့ဒီမြန်မာနိုင်ငံတောင်ပိုင်းကလေချောင်းတိုက်ခိုက်မှုတိတ်မရှိတော့ပဲနဲ့ကိုမြန်မာနိုင်ငံအလဲပိုင်းနဲ့ခုနမြန်မာနိုင်ငံရဲ့မြောက်ပိုင်းလောက်ဒါဒါဟိုလေချောင်းတိုက်ခိုက်မှုရှိရပေါ့အာဟုတ်ကဲ့ဆရာဆရာပြောတဲ့အထက်မှာဆိုရင်ကျွန်တော်ဗာတွေ့ရတယ်ဆိုတော့နံပါတ်1ရှက်ကလေတက်တွေအကုန်လုံးဒီမှာ drone gap ပေါ့နော်ဟုတ်တယ်အာဒီ drone နဲ့ပတ်သက်ပြီးတော့ဒါ drone jammer တွေတက်ထားတယ်အားလုံးဒီမှာနောက်တစ်ခုကကျတော့ဒါ DWP ဟုတ်တယ်နော်ဟုတ်တယ် DWP ကကျတော့ဒါလက်ရှိ radar ပေါ့နော်အာ drone ကို drone ရယ်လို့တော့မဟုတ်ဘူးလက်ရှိဒီတက်ဒါအစစ်မြင့်နဲ့ဒါတော်လိုင်းတစ်ဖက်ရဲ့၃လနိုင်တဲ့အနေအထားတွေကိုသူတို့အနေနဲ့စောင့်ကြည့်တာရှိရဲ့သူ့ရဲ့လေယာဉ်တွေကိုသူတို့စောင့်ကြည့်တာရှိတယ်။ဒါတွေကိုသူတို့တက်ဆင်ထားတယ်ပေါ့နော်။ဒါလေးကိုသိရှိဖို့လိုတယ်။နောက်တစ်ခုကဒါတွေကစွမ်းအားရှိလားမရှိဘူးလားဆိုတာကျွန်တော်တို့ဥပမာတစ်ခုပေးလို့ရတယ်။ဆရာကြီးရှေ့မှာပြောသွားတယ်။ဒါနေပြီးတော့အီလာလီတက်ကိုဒါတော်လိုင်းတစ်ဖက်ရဲ့ drone တွေခဏခဏကြာနေတာ
အဲ့တော့အဲ့ဒါဖြစ်စဉ်ကိုကြည့်ရင်စကားစလက်ရှိကဒရုန်းကတ်တွေဒရုန်းဂျမာတွေကအသုံးဝင်လို့ပြောလို့ရဟုတ်တယ်အဲ့ကြောင့်မလို့တလောကဒါခက်တက်မှာဆိုတက်လာတယ်အဲ့ဒါဆိုဆိုတော့ဆိုတော့ဆို2023နိုဝင်ဘာ10ရက်နေ့လောက်မှာ10ရက်နေ့ဖြစ်မယ်အဲ့သူကထောင်ချသွားစကားစကားထောင်ချလိုက်တယ်အဓိကအကြောင်းရင်းကဆရာကြီး2022 2023ကာလရဲ့မှာသူကဒီလေတက်တွေပေါ့နော်တော်လိုက်တက်ပွဲဒရုန်းအများဆုံးတုံးလာရှင်မှာဒရုန်းဂျမ်ပါရေးဒရုန်းကတ်တွေဝယ်ယူပြီးတော့သူတက်ဆင်တာတရုတ်ကုမ္ပဏီနဲ့ပူးပေါင်းပြီးတော့အဲ့လိုနေထားမှာသူကဘာဖြစ်လဲဆိုတော့အရေးသွင်းမရှိဘူးပေါ့နော်အရေးသွင်းမရှိဘူးဆိုတော့ကျွန်တော်တက်တွင်းကရတဲ့သတင်းတစ်ခုရှိရဲအဲ့ဒါဘာလဲဆိုတော့မင်းတို့တော်လိုက်တက်ပွဲတွေကတိုက်တိုင်းရမှာပေါ့နော်အဲ့သူကဒရုန်းဂျမ်ပါရေးဒရုန်းကတ်တွေရေဒရုန်းတွေရမှာသူတို့နံပါတ်ဆင်လိုက်ရှိရဲဥပမာတစ်ခုစစ်တပ်ကိုတရုတ်ကရောင်းတဲ့ဒရုန်းကတ်ပေါ့နော်ဒုံကာဝဲစနစ်ပေါ့နော်စနစ်ကနံပါတ်3ရှင်တော်လိုင်းတက်ဖွဲ့ရေနံပါတ်2လောက်နဲ့ဝင်တိုက်တာနံပါတ်2လောက်ဒရုန်းနဲ့တုံးတာပေါ့ဒါနံပါတ်7နဲ့ကျွန်တော်မြင်တာပဲပြတာဟုတ်တယ်အဲ့လိုမျိုးပဲစစ်တပ်ကနံပါတ်2လောက်အစစ်မြင့်နဲ့ဒါဒရုန်းဂျမ်မှာဒရုန်းကတ်ကိုတုံးနေဆိုရင်တော်လိုင်းတက်ဖွဲ့ရေနံပါတ်1လောက်ဥစ္စာကိုတုံးပြီးတော့ဝင်တိုက်တယ်အဓိကတော့ဒါ MNDA တို့ဘာလို့ပေါ့နော်အဲ့လိုမျိုးအနေထားမှာဒါနှစ်ဘက်လုံးကဒါတရုတ်တို့လက်နဲ့တုံးနေဆိုရင်တော့မှာစကားစာကြာရှုံးမှုအတွက်ဒါအများကြီးဖြစ်လာဒါကိုလည်းစကားစားသိတယ်တိလို့စကားစားတရုတ်လက်နက်တွေဆိုတိတ်ယုံကြည်မရှိတော့ဒါပေမဲ့အခုချိန်မှာပြည်ပြင်မှုဆိုတာလည်းမလွယ်တော့ဘူးပေါ့နော်မှန်တယ်အဲဆိုတော့နောက်တစ်ခုချိသေးရဲ့ဆရာအဲ့ဒါလောက်ကင်တိုက်ပွဲလောက်ကင်တိုက်ပွဲမှာအခုလက်ရှိဒါဒရုန်းဝယ်တဲ့ကိစ္စကိုပဲကျွန်တော်ဆက်ပြောလိုက်အောင်မှာသူကလောက်ကင်တိုက်ပွဲတော့လည်းတရုတ်ဒီထိုင်းနိုင်ငံကနေပြီးတော့စကားစားဒရုန်းအဆင့်တရာဝယ်ယူဘူးတယ်ဒါပွဲစားတွေကပဲသိရပါတော့နော်ဒရုန်းအဆင့်တရာဝယ်ယူဘူးတယ်အဲဝယ်ယူတော့အဲ့ drone တစ်စီးကဘယ်လောက်တန်တော့လဲအရင်တော့မြန်မာငွေကြေးနဲ့ဆို25သိန်းပဲတန်နေတယ်အဲ့ဒါကိုတင်တာတင်တော့တစ်စီးကို300လုံးနဲ့တင်တာတိန်300လုံးနဲ့တင်တာတင်တော့ဘယ်လောက်ကြီးဆုံးကအများကြီးဗျာအမောက်နေအများကြီးရတယ်ဗျာအစီးတရာဆိုတိန်300ဆက်စမ်းစားကြည့်အောင်ဟုတ်တယ်မလားနဲတာမဟုတ်ဘူးတစ်စီးမှာဗျာသူပြန်ပြီးတော့ပြန်ဝယ်ရတာ25သိန်းတိန်ပို့ဆောင်ရင်းနဲ့ထားလိုက်ပါအောင်ဘယ်လောက်ရှိမှာလဲစစ်တက်ကဝယ်တာပေါ့နော်အဲ့လိုမျိုးအောက်ရှီကအဲ့လိုလှုပ်ရှားတဲ့အတွက်ဒါရှိမှာဆိုဒါဆိုတုတို့ပါလို့ပြုတ်သွားပြီအဲ့တော့နောက်တစ်ခုကကြတော့ဒီလိုမျိုးပေါ့နော်စကားစကားအရင်သိမရှိတဲ့ဒါဒရုန်းတွေကိုသူတို့ကြုံတဲ့လိုမျိုးအွန်လိုင်းကြီးကဝယ်ယူလာတယ်နောက်ပြီးရှင်တရုတ်ကလည်းသူ့စီနောင်မရှိဘူးတင်ပါတယ်ဒီလိုမျိုးကြုံတယ်လို့ပြေးလိုက်တဲ့နောက်မှာစကားစကားသူ့လေမင်းသူဂျိုးခွင်းဆွတ်တဲ့အရှင်တွေမျိုးဖြစ်တယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ဒါစကားစရဲ့ကိုဂျိုးရှာနဲ့ပတ်သက်ပြီးဆရာနည်းနည်းစစ်ဘူဂျုတ်တွေပေါ့နည်းနည်းပြောပြီးပါပြောချင်တာကျောကခုနကဂျီလီယာဒီဂျုံးမှမဟုတ်ဘူးပေါ့နော်ရှေ့မှာလည်းကတော့လေတက်ဆိုရင်လည်းအဲ့လိုပဲခုနကလို့အဲဒီတိုက်လေရင်ဝယ်မယ်ဆိုရင်တိုက်လေရင်ရဲ့ဒီလေရင်မှဟိုတတ်မှတ်ချက်ပါအမယ်ဟိုဥစားတွေမပါတာပေါ့ဥမာကိုတို့အဲဝေဒါရေဒါပါအမယ်ဆိုရင်ဝေဒါရေဒါမပါဘူးပေါ့နော်အဲ့လိုဖြုတ်ပြီးတန်ဖိုးချော့လာဥမာဂျီလီယာဒီလေရင်တစည်းကဟိုဟာပေါ့တန်30တန်တယ်ပေါ့နော်တန်30တန်တယ်ဆိုရင်ဒီအဲ့တန်30ထဲမှာခုနလိုဒီ facility အပြည့်ပါတဲ့ဟာမျိုးပေါ့ဟိုကို weather radar ပါမယ်နောက်တစ်ခုက transponder ပါမယ်နောက်တစ်ခုက ERD တို့ပါတော့ဒါမျိုးတွေပေါ့ကွာအဲ့အဲ့ဒါဟိုမှာတော့ခုနလိုဒီတန်30ထဲကနေပြီးတော့ short လို့ရမယ်ဟာမျိုးပေါ့ခုနမင်းဟို weather radar ဖြုတ်လိုက်လို့ရှိရင်အော်ဘယ်လောက်နဲ့ပေးမှာလဲဥမာခုနလိုတန်30ရနေပြီးတော့28တန်ပေါ့အဲ့လိုနှစ်တန်ဆိုနှစ်တန်အဲ့လိုမျိုးပစ္စည်းတွေ short short လိုက်တာပေါ့ဒါဟိုကခဝယ်နဲ့ညီလေးอ่ะဟိုဟာနဲ့ပေါင်းပွဲသားနဲ့ပေါင်းတာပေါ့ယင်ကိုတိတလောက်ဆိုရင် DSA ပတ်စင်40တို့ဘာတို့ဆိုတော့အဲ့ကထွက်တဲ့ကောင်းနေဆိုရင်ဒါကခဝယ်ကဟိုပြန်ကြားတိရတာပေါ့ရေတက်ဆိုလဲရေတက်ပေါ့အဲ့လိုတန်ဟိုဟာပေါ့ပစ္စည်းတွေ short လိုက်တာ short လိုက်တဲ့အခါကျတော့ခုနလိုအဲကခဝယ်ဘာချက်တွေကကျတော့ညီလေးခုနရှေ့မှာပြောသလိုတန်30ပဲတင်ထားတယ်ဒါပေမဲ့ခုနပစ္စည်းတွေဖြုတ်လိုက်တဲ့အခါကျတော့အားလုံးပေါင်း short and short နဲ့25တန်းလို့ပါတော့ပေါ့အကြက်နဲ့5တန်းတော့ခုနလိုကကဝယ်တော့ပါတော့နဲ့8ထက်ထက်ဒါပေမဲ့ခုနမင်းအောင်လိုက်မသိဘူးလားဆိုလဲမင်းအောင်လိုက်သိတယ်ဒါရယ်ဆက်လက်နဲ့ပစ္စည်းခုနလိုကြီးရည်လေးမှာဘာပဲဝယ်ဝယ်မင်းအောင်လိုက်ပါစနစ်ရတယ်ကြီးတက်ကနေပြီးတော့အမြောက်နဲ့တန်ချက်ကဝယ်မယ်ယူကရိန်းမှာဝယ်မယ်ဆိုလဲမင်းအောင်လိုက်ပါစနစ်ရတယ်လေတက်ကနေလေးဝယ်မယ်ဆိုလဲမင်းအောင်လိုက်ပါစနစ်ရတယ်ရေတက်ကနေတမောရင်းကုန်တမောဝယ်မလားမင်းအောင်လိုက်အကုန်လုံးကြည့်ဒီမှာဒီကောင်ပါစနစ်ရတယ်မတီးမဟုတ်တည်မတီးအောင်ဆောင်နေရအန်သူတို့လောဘနဲ့သူတို့ဟိုဖြစ်တာပေါ့နော်ဒါကခုနဒါဆက်လက်နောက်ပိုင်းပစ္စည်းဆိုင်ရာပဲရှိသေးတယ်အခုနောက်ပိုင်းဆိုရင်ကအာနာသိမ့်မှုဖြစ်စင်နောက်ပိုင်းမှာဆိုရင်ဒါမင်းအောင်လိုင်းရဲ့ဒါအောင်ပြေဆုံးမင်းကုံလေးရပဲလုံနေတယ်ခုနလိုစောက်လို့ရေးပေါ့ခုနလိုဟိုတင်တာလေးအင်းစောက်လို့ရေးတင်တာလေးပါဒီကောင်ပဲအကုန်လုံးဟိုအကုန်လုံးလောဘကြီးအုပ်ပြီးတော့သူစောက်လို့ရေးရပဲစောက်ပြီးတော့သူစိတ်ကြိုက်ပေါ့နိုင်ငံတော်ရဲ့ဗန်နာကိုသူတို့မိသားစုကစိတ်ကြိုက်ကိုတုံးနေတာပေါ့နော်အဲ့ဒါကြောင့်လည်းတဖြည်းဖြည်းဒါအ
သူကိုယ်လောဘနဲ့ကိုပြန်ခံရတဲ့နေထားမျိုးတွေပြန်ဖြစ်လာတာပေါ့အာဟုတ်ကဲ့ဆရာဒါဆိုရင်ကျွန်တော်တို့လက်ချီပေါ့နော်လက်တွေ့မြင်မြင်ပဲဟိုနှစ်နှောင်းထလိုက်ပါတော့ဒါလောက်ကိုင်းစစ်ပွဲတုန်းကဆိုလို့ရှင်လဲဒါထိုင်းကဝယ်တဲ့ drone တွေဆိုရင်အဲကျွန်တော်ပြောသလိုပေါ့နော်25သိန်းပြီးဝယ်ရပဲပြီးဝယ်ရတာကို300တင်တာတင်ထားသလိုပေါ့နော်ဒါကြီးကဘာဖြစ်စီလဲဆိုတော့ဆရာကြီးကသူတို့မှာအရေးအတွက်ပဲရှိပြီးတော့အရေးရှိမရှိတော့ဘူးဒါကြီးကစကားစကိုကြာရှုံးမှုအတွက်ကြီးမားတဲ့ထုံးနှက်ချက်တစ်ခုဖြစ်လာနေသေးရေပေါ့နော်သူတို့လောဘကနေပြီးသူတို့ပြန်တတ်သွားတာပေါ့နော်ဆရာအာဆိုတော့ဒီလောက်ပဲလေနော်ဆရာကျေးဇူးအများကြီးတင်ပါတယ်ဆရာအာဟုတ်ကဲ့ပါအာအခုပြောပြသွားတော့လက်ရှိပေါ့နော်စကားစကထိုင်းနိုင်ငံကနေပြီးတော့ drone တွေကိုဝယ်ယူတာတွေရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဒီဟာစုံစမ်းထောက်လန်းမျိုးသိရှိထားရေပေါ့နော်အဲ့ဒီမှာဒါထိုင်းမြန်မာနယ်စပ်မှာဖမ်းဆီးရမိတဲ့ဒါ drone တော်တော်များများကဒါကျွန်တော်တို့ online တစ်ဖွဲ့တွေဆီကမဟုတ်ပါဘူးဒီစကားစရဲ့ပွဲစားတွေကတဆင့်ဒါထိုင်းအစိုးရကဒါဖန်စီရမိတာပေါ့နော်။ဒါနဲ့ပတ်သက်ပြီးကျွန်တော်တို့သိရှိထားတာတွေကိုမျှဝေပေးခြင်းဖြစ်ပါတယ်။လက်ရှိစစ်ကောင်စီကလည်းသူတို့ရဲ့အလိုလောဘကြောင့်သူတို့ကိုယ်တိုင်သူတို့လည်းပင်သူတို့ကြိုးကွင်းဆွတဲ့အရှင်တွေရောက်ရှိနေပြီဆိုတာကိုကျွန်တော်နဲ့ဆရာနေဝင်အောင်ကတုံးသက်တင်ပြသွားခြင်းဖြစ်ပါတယ်။အားလုံးကျေးဇူးအများကြီးတင်ပါတယ်။